တရားသူကြီးတွေလွဲမှားတဲ့ဆုံးဖြတ်ချက်တွေနဲ့ကျင့်ဝတ်ဖောက်ဖျက်ရင်ပြည်တော်စုတရားလွှတ်တော်ကအရေးယူသွားမယ်လို့ရန်ကုန်တိုင်းတရားသူကြီးချုပ်ကပြောပါတယ်။ရန်တိုင်းဇော်ဝင်းသတင်းပေးပို့ထားပါတယ်ရှင်။တရားစွဲအဖွဲ့အစည်းတွေဟာတပ်တည်အထောက်အထားအခိုင်အမာရှိပေမဲ့လည်းအထောက်အထားတွေကိုထိန်ချန်တာတွေကြောင့်အမှုမဲ့မပေါ်ပေါက်တာတွေရှိနေတယ်လို့ရန်ကုန်တိုင်းတရားလွှတ်တော်ကိုယ်စားလှယ်ဦးရန်အောင်ကဇွန်လ24ရက်နေ့မှာပြုလုပ်တဲ့တိုင်းတရားလွှတ်တော်အစည်းအဝေးမှာမေးခွန်းပေးမြန်းခဲ့တာပါ။ဒီလိုထိန်ချန်တာတွေကြောင့်တရားဥပဒေစိုးမိုးရေးကိုထိခိုက်စေရလို့လဲဆိုပါတယ်ရဲလုပ်ငန်းကိုပြီးပြည့်စုံဆုံးမဆောင်ရွက်ဘဲကျွန်းကြံရစ်ခဲ့လင်တော်လည်းကောရည်ရွယ်ချက်ရှိရှိထိန်ချန်ခဲ့ပြီဆိုရင်တော်လည်းကောထုတ်ကဲ့သို့ဖြစ်ပေါ်ခဲ့ပါကဆက်ဆက်နေတဲ့ဥပဒေရုံးရဲ့အကြံပြုချက်တွေတရားရုံးရဲ့စုံဖြတ်ချက်တွေကိုပါအားနဲ့ချုပ်တက်စီပြီးအမှုလမ်းကြောင်းပြောင်းပြီးတော့မှန်ကန်မျှတတဲ့တရားစီရင်ရေးကိုဖြစ်ပေါ်စီပြီးပို့ပါလွယ်မားတဲ့တရားစီရင်ရေးကိုဖြစ်ပေါ်စီမဲ့အပြင်အစစကတူနေတယ်လေမာရွေးနဲ့ပြစ်ဒဏ်ကိုခါသီးနာကျင်စွာခံစားမှာဖြစ်ပါတယ်လက်ရှိမှာမြန်မာနိုင်ငံအတွင်းကတရားသူကြီးတွေအနေနဲ့နိုင်ငံတော်ကပြဋ္ဌာန်းထားတဲ့ကျင့်ဝတ်တွေကိုလိုက်နိုင်ရမှာဖြစ်ပြီးတော့အမားနဲ့တဲ့မှာနေအောင်စီရင်ချက်ချရမယ်လို့သတ်မှတ်ထားရလို့လည်းဆိုပါတယ်တရားဥပမာစီရင်ပိုင်ခွင့်မရှိဘဲစီရင်ချက်ချတာတွေဥပဒေနဲ့မညီဘဲမှားရွေးနဲ့စီရင်ချက်တွေချရင်ပြည်အစုတရားတော်ကိုတင်ပြပြီးအရေးယူမှုတွေဆောင်ရွက်နေတယ်လို့လည်းဆိုပါတယ်ဒီလိုကျင့်ဝတ်နဲ့ဖောက်ပြတဲ့ကိစ္စတွေပေါ်ပေါက်လာရင်လည်းကျွန်တော်တို့ဒိုင်းလော့တို့ကစီစစ်ပြီးຢာတွေကိုကျွန်တော်စီစစ်ပြည့်ရှိချက်နဲ့ရည်ယူဆောင်ရွက်ပေးပါတော့ပြည်ထောင်စုတရားလွှတ်တော်ချုပ်ကိုတင်ပြပြီးဆောင်ရွက်လည်းဖြစ်ပါလေပြည်ထောင်စုတရားလွှတ်တော်ချုပ်ကလည်းကျွန်တော်တို့တရားမြန်မာနိုင်ငံတရားသူများတရားစီရင်ဆက်တရားသူကြီးများရဲ့ကျင့်ဝတ်နဲ့အညီဟောက်ဖြစ်ရည်ယူဆောင်ရွက်ပေးခြင်းဖြင့်ထိန်းချုပ်လည်းရှိသောဖြေရှားပါအားလုံးကျေးဇူးလက်ရှိဆွေးနွေးတဲ့အထက်မှာအခွင့်အရေးမှုတိုက်ဖြတ်ရေးကော်မရှင်ကအကျင့်ပြတဲ့တရားသူကြီးတို့ကိုအရေးယူတာတွေရှိခဲ့ပြီးတရားစွဲဆိုတဲ့အထိရှိခဲ့ပါတယ်။တရားသူကြီးတွေအပြင်တရားသူကြီးချုပ်တွေနဲ့ရက်တက်ဖွဲ့ဝင်တွေကိုလည်းအခွင့်အရေးလိုက်စားမှုတိုက်ဖြတ်ရေးဥပဒေနဲ့တရားစွဲဆိုနေတာတွေလည်းရှိပါတယ်။ကျွန်တော်ရန်နိုင်ဇော်ဝင်းပါ